မိုင်းနဲ့အန္တရာယ်ရှိတဲ့စစ်ကြံလက်နက်ပစ္စည်းတွေကိုဘလို့နေရာတွေမှာတွေ့ရတတ်လဲ။မိုင်းနဲ့အခြားမပေါက်ကွဲသေးတဲ့စစ်ကြံလက်နက်ပစ္စည်းရှိတဲ့နေရာတွေကိုတတိထားရှောင်ကျဉ်သင့်ပါတယ်။အသုံးပြုပြီးမပေါက်ကွဲသေးတဲ့စစ်ကြံလက်နက်ပစ္စည်းဆိုတာပေါက်ကွဲစေဖို့ရည်ရွယ်ပြီးပြစ်ခတ်လိုက်ပြီးမှမပေါက်ကွဲသေးပဲကျန်နေတဲ့စစ်လက်နက်ပစ္စည်းတွေဖြစ်ပါတယ်။မိုင်းနဲ့အခြားမပေါက်ကွဲသေးတဲ့စစ်ကြံလက်နက်ပစ္စည်းတွေကိုတိုက်ပွဲဖြစ်ခဲ့ဖူးတဲ့နေရာတွေ၊စစ်တပ်စခန်းတွေ၊လက်နက်ကင်အဖွဲ့အစည်းတွေအခြေစိုက်တဲ့နေရာတွေ၊ဓာတ်မြစ်ထားတဲ့နေရာတွေ၊ဒါအပြင်တိုက်ပွဲ၊စစ်ပွဲကြောင့်ဆုံးပြစ်ထားတဲ့မြို့၊ရွာ၊လယ်ကွက်တွေ၊အိမ်တွေကလည်းမိုင်းနဲ့အခြားပေါက်ကွဲနိုင်တဲ့ပစ္စည်းတွေရှိနေနိုင်တဲ့အန္တရာယ်ရှိတဲ့နေရာတွေဖြစ်ပါတယ်။နောက်ပြီးသက်ပင်ကြီးတွေရဲ့အခြေရင်လူအများသိအသုံးပြုလို့မရှိတဲ့လမ်းဟောင်းတွေ၊ဖြတ်လမ်းတွေဆုံးပြစ်ထားတဲ့စစ်တပ်သုံးရင်တွေနဲ့ပစ္စည်းကရိယာတွေလမ်းပခုံးတွေလက်နက်ကင်အဖွဲ့အစည်းတွေရဲ့ပစ္စည်းတူလောင်ယုံအဝင်လမ်းတွေတရားတွေနဲ့အနီးတဝိုက်နေရာတွေမှာလည်းစည်ရအရာအချက်အချာကြတဲ့နေရာတွေဖြစ်လို့မိုင်းထောင်ထားတတ်ပါတယ်။ဒါအပြင်လက်စစ်တာဝါတိုင်းတွင်ရွှေတွင်တပ်တုတွင်တစ်ထုပ်လုံရာနေရာတွေကလည်းမိုင်းနဲ့တခြားမပေါက်ကွဲသေးတဲ့စစ်ကြံလက်နက်ပစ္စည်းတွေရှိနေနိုင်ပါတယ်။လုံးချုံမှုရှိတယ်လို့တေချာမသိတဲ့ရေတွင်မြစ်ကမ်းပါစတဲ့ရေအရင်အမြင့်ရနိုင်တဲ့နေရာတွေကလည်းအန္တရာယ်ရှိနိုင်တာကြောင့်သတိပြုသင့်ပါတယ်။